အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်ကြောင်းကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်ဇာတိမြောက်တဲ့တလစာထဲတော့ပင်နဲ့ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်ရဲ့မင်းသင်္ကချန်နယ်ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါဘူးခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ဤကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။ကြည့်အခုဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့ဟောသံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာ။9/6/6/6ပြောတနင်္ဂနွေသားသမီးမိတ်ဆွေများအတွက်2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီလိုကိမျိုးကတော့ကြောင်စီသည်ဖြည်းဖြည်းမောင်းဆိုတဲ့ဆိုင်းပုံထားရတယ်လို့ပြောဖြစ်နေပါတယ်ဒုက္ခအခက်အခဲပြဿနာအနေနဲ့ကြီးကြီးမားမားတော့မရှိဘူးဒါပေမဲ့လောကြီးလို့မရဘူးအေးလူလေးရှောက်လန်းရမယ်ဂိမ်းမျိုးဖြစ်နေပါတယ်အဲ့ဒါလို့အခြေအနေမျိုးမှာကိုကစိတ်မရှိဘဲနဲ့တီးမခံနိုင်ဘဲနဲ့တစွတ်ထိုးတစောက်ကနေလုံးမရင်တော့အမှားရွံလွယ်ရဲ့ချော်တွေညာကုန်တတ်တယ်အခက်အခဲအနေနဲ့ပြဿနာတွေမကြုံနိုင်ဘဲနဲ့ကြုံလာတတ်ပါတယ်အဲ့တော့ဝန်ထမ်းပဲဖြစ်ဖြစ်ကိုပိုင်လုပ်ငန်းပဲဖြစ်ဖြစ်ဘာလုပ်ငန်းလုပ်နေတဲ့မိတ်ဆွေပဲဖြစ်ဖြစ်ဒီလိုဂိမ်းမျိုးမှာတက်တံတတအေးအေးလူလူလေးသွားရအောင်အချိန်နေပြီးရင်ပေးသလိုလေးပဲလောက်အောင်ဘဝကခက်ခဲကြမ်းတမ်းနဲ့တောင်အတက်လမ်းကိုတက်ရတယ်လို့ဖြစ်နေတယ်။အန္တရာယ်တွေဒုက္ခတွေကအခက်ခဲတွေကတက်တဲ့ကြီးတော့မရှိဘူး။ကိုယ့်ဘဝကိုတလန်းတုံးနိုင်တုံးနလန်းတုံးနိုင်တုံးအေးလူလူအချိန်နေပြီးပေးသလိုရှိကိုဆက်သွားမယ်ပေါ့နော်။အချိန်နေမပေးတာတွေကိုစောမလို့မိစေဖို့ပါပဲ။အဲ့တော့တောင်အတက်လမ်းကိုတက်နေတဲ့ခါမှာလောကြီးပြီးစွတ်ကြီးတက်လိုက်ရင်လည်းအမောဆိုးသွားမယ်။ဆက်မတက်နိုင်တော့ဘဲနဲ့ရပ်သွားနေ။ဒီရပ်သွားနိုင်တဲ့နောက်ကိုပြန်လန်ကြသွားတာမျိုးပြုတ်ကြသွားတာမျိုးဖြစ်သွားနိုင်တယ်။အဲ့တော့အန္တရာယ်တက်တဲ့ကြီးမရှိဘူး။သို့တော့အချိန်နေပြီးတဲ့အတိုင်းလေးအေးလူလူချောင်းလိုက်အောင်လူတပြင်းဒီလိုကိမျိုးမှာကတအားပင်မှန်းမယ်ကိုလုံနေကြလုပ်ငန်းတွေအပြင်ဆွေမျိုးကိစ္စအပေါင်းအသင်းကိစ္စရရွာကိစ္စတွေကိုပေါင်းကောင်းကောင်းကောင်းပေါ်မှာလာပြီးတော့ဖြီးစည်းတတ်တယ်မနိုင်ဝင်နေထမ်းရတတ်တယ်ကိုကကိုတောင်းမှာအနိုင်နိုင်လေးကြိတ်ယုံနေပါလေဆိုမှအာဆွေမျိုးသားချင်းကဘလို့အပူလာကတ်တယ်လို့အပေါင်းအသင်းမိတ်ဆွေတွေကဘလို့အပူလာကတ်တယ်လို့သူတို့ရဲ့ဒါရီနာရဲ့ကိစ္စတွေကိုကလိုက်ကူညီရတယ်လို့စတဲ့ပြင်းတဘူပေါ်နဘူဆင့်ဆိုတာမျိုးတွေမနိုင်ဝင်ထမ်းရတာမျိုးတွေဖြစ်တတ်တယ်အဲ့ဒီမှာလူကလည်းစိတ်တီးတိုးဒေါသတွေထွက်အိမ်မှာလည်းအိမ်မှာမို့လို့လုပ်ငန်းခွင်မှာလည်းလုပ်ငန်းခွင်မှာမို့လို့စိတ်တွေမရှိသေးမခံနိုင်နေဖြစ်ပေါက်ကွဲလွယ်ပြီးတော့ဘာမှမဖြစ်ဆက်လောက်လေးတွေကနေပြဿနာတွေကြီးကုန်တတ်တယ်ဆိုတာလေးတော့သတိပြုသိကြပါလေ။ဘာမှမဟုတ်တဲ့ကိစ္စလေးတွေနဲ့အိမ်ကနေဆင်းသွားတယ်ကွာတို့လင်မယားချင်းပြတ်တယ်ကွာတို့သမီးသားချင်းပြတ်တယ်ကွာတို့အလုပ်ကနေထွက်တယ်ကွာတို့ငါငါဘာလုပ်စားစားဆိုတာမျိုးတွေဟာဒီလိုကိမျိုးမှာတစွတ်ထူးတစောက်ကန်ဆုံးပြတ်မိတာတွေညားတာပါတယ်။အဲ့တော့စိတ်ချေပါခေါင်းအေးပါမဖြစ်ဆက်လောက်ပြဿနာတွေကနေပြဿနာကြီးသွားတတ်တယ်ဆိုတာလေးသတိပြုပါ။ဒီလိုကိမျိုးမှာငွေကြီးကိစ္စတွေစားရင်ပညာရက်ဆိုင်ရတို့နာမည်ကုန်တဲ့ရာထူးကုန်ချိန်ကိစ္စတို့ဘာသာရေးကိစ္စတို့အဲ့ဒါတွေအားပြုတတ်ပါလေမိမိကိုယ်ကိုရဘာသာလိုက်ဘာသာရေးကိစ္စတွေတိတ်တန့်ကိစ္စတွေဖြစ်ဖြစ်စီဆောင်ရက်တာတို့အပညာရက်တစ်ခုခုသင်ယူလာတို့လေ့ကျင့်လာတို့စီးပူလာတို့သင်တန်းတက်လာတို့စာမေးပွဲဖြေလာတို့အင်တာဗျူးဖြေလာတို့အဲ့ဒါတွေမှာတော့လာပြီးကောင်းတယ်နံပါတ်ကြီးထမင်းကဆိုလဲခိမ့်မယ်ဘေးကကြည့်ရင်တော့ကိုယ်အထင်ကြီးလို့ဟာဒီကောင်ကြီးတော့ထုံးနေပြီသူစီသွားပတ်စံချီအောင်ပါပဲအမှုကအောင်ပါပဲဆိုပြီးတော့ပတ်စံလေးလာချီအကူကြီးလာတော့နော်ဒီမှာလဲပါစကားကလေးဆိုင်ကားကလေးဆိုင်ကဲကလေးကလေးတောင်ပြလိုက်ချာမှမသိဆိုတာမျိုးဖြစ်နေတာ ਨੇ အဲ့တော့ငွေကြီးကိစ္စကိုတော့အစဉ်ပြေသလိုလေးပဲကြည့်ကြသွားပါအထက်ကပညာပိုင်းယာရုကုန်ချိန်နာမည်ကုန်တင်ပိုင်းအထက်ကအားပြုစူးစမ်းတဲ့ဂိမ်းမျိုးဖြစ်ပါတယ်နောက်ဒီလိုဂိမ်းမျိုးမှာအထက်အလိတ်တို့ထီးဖက်နတ်တို့လျှက်စစ်ပစ္စည်းတို့တက်စီဒီဇယ်တက်တတ်ထုနန်းနွားစသဖြင့်စနေနာနဲ့ပတ်သက်တဲ့လုပ်ငန်းတွေနိုင်ငံခြားလူမျိုးသားနဲ့ဆက်နွယ်စည်းချိတ်ဆက်တဲ့လုပ်ငန်းတွေမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စပြည်ပေါ်ကဖေးပြောင်းပန်းပရိမ့်ပကြီးပဘူးစသဖြင့်ကြာတာပရိနာလုပ်ငန်းတွေမှာတော့တူတူကြကြအောင်မြင်နိုင်ပါတယ်ရီပြူစရာကဆွေမျိုးသားချင်းနဲ့အလုပ်တွဲလုပ်တဲ့ကိစ္စငွေကြီးကိစ္စပုံပြီးကယူဆိုင်ပုံပြီးအဆင်မပြေတတ်ဘူးဆွေမျိုးတွေနဲ့ပတ်သက်လာရင်အဆင်မပြေခြင်းကိုပုံများတတ်တယ်။နောက်ကိုနဲ့ပတ်သက်ဆက်နွယ်နေတဲ့အလူပွဲတို့မင်္ဂလာပွဲတို့ပွဲလန်းတဲ့ပင်ပျော်ပွဲရှင်ပွဲကိစ္စတွေမှာအဆင်မပြေခြင်းကိုများတတ်တယ်။ခကြီးသွားလာရေးတဲ့ယူပို့ဆောင်ကြီးခြင်းကိုတတ်တယ်။သွားခြင်းနဲ့ခကြီးကမသွားဖြစ်ဘူးမသွားခြင်းနဲ့ခကြီးကပေါ်လာတာတို့အလန်းခကြီးမှာခကြီးဖင်တာတို့ခကြီးထောက်တာတို့နော်လမ်းမှာငွေပြောက်ပစ္စည်းပြောက်ငွေအပစံအင်ကြပြောက်လို့ဖုံးကြပြောက်လို့ဆိုတာလေးတွေကယူဆိုင်စေခြင်းပါတယ်။ငွေကြီးကိစ္စကားကိစ္စကြောက်ကွန်ပျူတာကင်မရာကြံငါကြံကုန်ရုပ်ကြက်သုံးစတဲ့ပြင်တင်းလာတဲ့ကိစ္စတွေအစမပြေထင်ကုန်လေးတွေညားတတ်တယ်။အိမ်အောင်ရှင်များရောတမီးစားများရောတယောက်နဲ့တယောက်အထင်မြင်လွဲစရာစိတ်တိုင်းမကြစရာတွေအထူးသဖြင့်အဲ့ငွေကြီးကိုအကြောင်းပြုပြီးတော့အစမပြေထင်ကုန်လေးညားတတ်တယ်ဆိုတာလေသတိပြုစေချင်ပါတယ်။ဒီလိုကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေအလုပ်လုပ်နေတဲ့အသုံးဆောင်ပစ္စည်းတွေကိုတမီးအားကောင်းကောင်းနဲ့ထိုးပြီးတော့ဆုတောင်းပါ။ကောင်းစရာရှိတာတွေကောင်းအောင်အညံ့ခိုက်တွေပြေပြောက်ကြောပါအောင်ဆိုရင်တော့ညက်စွာဖရမနွားလူတစ်ခွက်နှင်းစီပန်း9ပွင့်ပေါမုံတစ်ချက်ဘယောင်းနဲ့တတိုင်အဲ့ဒီပစ္စည်း၄မျိုးလင်မတစ်ချက်လိုရဲမှာတစုတစည်းလေးစုပြီးတော့ယူထားမှုဖြစ်ပါတယ်ခင်ဗျာကဲအဲ့ဒီအစီအစဉ်လေးတွေလည်းဂူကြီးပန်ဖို့မိမိကိုယ်တိုင်လည်းဒရီကြီးကြီးအေးအေးလူလူဖြတ်တန်းခြင်းအားဖြင့်
ဒီကာလကိုအောင်မြင်ချောမောစွာဖတ်သန်းနိုင်ကြပါသည်။ကံညာဝရိယ၃ချက်လို့အကောင်အောင်လေးကျုပ်ပန်းနိုင်ကြပါသည်ခင်ဗျာ။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်တနင်္လာသားသမီးမိတ်ဆွေများအတွက်2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားချက်များဖြစ်ပါတယ်ခင်ဗျာ။ဒီလိုကိန်းမျိုးကတော့ကရောင်းကြိုက်ပြီးတော့ဟောရမယ်ကိန်းမျိုးပဲ။မိတ်ဆွေအတွက်သေမြေကြီးရှင်ရွှေကြီးဆိုတဲ့ကိန်းမျိုးဖြစ်နေတယ်။နှုတ်မိသေးတိုင်းတက်နိုင်ခါရောက်ဆိုတဲ့ကိန်းမျိုးဖြစ်နေတယ်။အဲ့တော့လုံမယ်လို့ဆုံးဖြတ်ရင်လည်းအပိုင်ဆုံးဖြတ်ပြီးတော့အပိုင်လုံးပြီးတော့ကြိုးစားပြီးတော့နောက်မဆုံးဘူး။မသေးကြဘူးမရေရဘူး။မလုံချင်ဘူးဆိုရင်လည်းငုတ်တော့ထိုင်နေပြီးတော့လုံးမယ်ဆိုရင်အပိုင်လုံးကျက်မယ်ဆိုရင်လည်းအပြီးရအဲ့တော့စစ်ပွဲလို့ဆိုရင်တော့တိုက်မှာဆိုလည်းနိုင်အောင်လာတိုက်ပြီးတော့ဖောင်ပြက်ပြီးနောက်မဆုံးကြတာပြေးမှာဆိုလည်းလောက်အောင်လာပြေးပြီးတော့အဲဒါကြောင့်ကရောင်းကြိုက်ပြီးဟောရမယ်ပြင်းမျိုးလို့ပြောခြင်းဖြစ်ပါလေအဲ့တော့ဒီကိန်းမျိုးမှာမတင်မကြမရေမြာဖြစ်နေတဲ့ကိစ္စတွေကိုပိုင်ပိုင်နိုင်နိုင်ပြတ်ပြတ်သားသားဆုံးဖြတ်ပါအထူးသဖြင့်လုံငန်းအဟောင်းနဲ့အစ်အိမ်အဟောင်းနဲ့အစ်တာဝန်အဟောင်းနဲ့အစ်နေရာအဟောင်းနဲ့အစ်အစီအစဉ်အဟောင်းနဲ့အစ်နှစ်မျိုးနှစ်ခွတွေတုံနေခဲ့ရင်အစီအစဉ်အစ်တွေဘက်ကိုဦးစားပေးပြီးတော့ဆုံးဖြတ်ပါလုံငန်းအစ်နေရာအစ်တာဝန်အစ်အစီအစဉ်အစ်စတဲ့ပြည့်အခြေအနေအစ်တွေဘက်ကိုဦးပြောင်းဦးစားပေးပြီးတော့ဆုံးဖြတ်ပါအိမ်ပြောင်းနေရာပြောင်းအလုပ်ပြောင်းအိမ်အစ်နေရာအစ်လုပ်ငန်းအစ်အဲ့ဒါအစီအစဉ်တွေဦးစားပေးပြီးတော့ရွေးချယ်ဆုံးဖြတ်တက်ပါလေ။နောက်တစ်ခုကခရီးတွေကောင်းတက်တယ်။တနေရာထဲမှာငင်းငင်းလေးထိုင်ပြီးတော့လုပ်တဲ့အလုပ်တွေစာရင်ကူတန်းသွားလာနေတဲ့အလုပ်တွေနဲ့ပို့အကျိုးပေးတတ်တယ်။အဲ့တော့အဝေးပြပါနဲ့ဆက်နွယ်ချိတ်ဆက်တဲ့လုပ်ငန်းတွေအာဒီယာပစ္စည်းတွေဟိုပိုဟိုဝပစ္စည်းတွေဒီတဲ့တဲ့ပို့ဆောင်ရေးလုပ်ငန်းတွေခရီးသွားပြီးလုပ်ရတဲ့လုပ်ငန်းတွေအလုံးကောင်းပါတယ်။ကောင်းသောခရီးတွေလည်းသွားတတ်တယ်။အဲ့ဒါလိုပဲကိုယ့်စီကိုယ်လည်းပဲကောင်းသောတည်င်းတွေဧည့်သည်တွေအဆက်အသွယ်ချိတ်ဆက်ကောင်းတယ်ရောက်ရတယ်ရောက်လာတာပါလေအဝေးပြပနဲ့ဆက်နွယ်ချိတ်ဆက်တဲ့လုပ်ငန်းများဦးစားပေးတယ်ပါလေနောက်ဒီကိန်းမျိုးမှာကအိမ်အဆောက်အဦနေရာထိုင်ခင်းကိစ္စတွေဂျိုးသားမယ်ဝယ်မယ်ရောက်မယ်ဆောက်လုပ်မယ်ပြောင်းမယ်ရွှေ့မယ်ဆိုရင်ကောင်းတယ်အဖွဲ့အစည်းနဲ့စုပေါင်းလုပ်ကြိုင်မယ်လုပ်ငန်းတွေကောင်းတယ်နောက်မိဘတို့ဆရာတို့ကြီးကဲသူတို့ရဲ့ဥဆောင်မှုလမ်းညွှန်မှုအကြံပေးမှုနဲ့ဆောင်ရွက်မယ်ကိစ္စမျိုးတွေကောင်းတယ်နောက်အုပ်တို့ဥတို့အင်းတို့အေးတို့အုံအဝေရောနန်းတွေအသည့်အနံတစ်တန်တော့တဲ့တောက်ကြတဲ့လုပ်ငန်းတွေရေရွက်ပုံအဖျော်ရမကားတို့ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေအဲ့ဒါလေထူးထူးခြားခြားကောင်းတယ်။နောက်စကားပြောဟောပို့ချရတဲ့လုပ်ငန်းတွေအတန်နဲ့ပတ်သက်တဲ့ဂီတနဲ့ပတ်သက်တဲ့လုပ်ငန်းတွေတချင်းဆိုတာတို့ဂီတဟောပြောပို့ချတို့အဲ့ဒါလိုအတန်နဲ့ပတ်သက်တဲ့လုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်။မထင်မှတ်ဖြစ်နေမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့သင်တန်းကိစ္စဘာသာရေးကိစ္စတွေမှာအခြေအနေခွင်လန်းကောင်းပေါ်ပေါက်တတ်ပါတယ်။အဝေးတို့ပြည်ပတို့ကမိတ်ဆွေဆရာသမားဆွေမျိုးတွေစီကအခုညီကောင်းတွေရတတ်ပါတယ်။အဲ့တော့အရေးကြီးတာကဒီကိန်းမျိုးမှာလုံမဲ့ကိစ္စကိုပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ပြီးလုပ်ပါ။မလုပ်ချင်ဘူးဆိုရင်လည်းအစားကလေးကလုပ်ကိုမလုပ်မိပါသေးနဲ့။အဲ့ဒီအဆုံးဖြတ်အရေးကြီးသောကိန်းမျိုးဖြစ်ပါတယ်။အဲ့တော့ကိုယ်ကံကတအားကောင်းမှလားတအားဆိုးမှလားဆိုတာကို့ဘောမှာပဲမူတည်ပါလိမ့်မယ်။ယာရုတို့သွားတယ်လို့ဟာလုပ်ငန်းတွေတအားတုတ်တက်အောင်မြင်သွားတယ်ဆိုတာလည်းဒီကိန်းမျိုးဖြစ်တယ်လို့အလုတ်ပြုတ်သွားတယ်လို့ဟာလုံးဝကိုအရင်မှပြုတ်သွားတယ်ဆိုတာလည်းဒီကိန်းမျိုးဖြစ်တယ်လို့ပါ။အဲ့တော့တတိကြီးကြီးနဲ့တတိကောင်းကောင်းနဲ့ကြိုးစားမယ်ကိန်းမျိုးဖြစ်ပါတယ်။အိမ်တော်ကြီးကိစ္စတို့အချစ်ကြီးကိစ္စတို့မင်္ဂလာပွဲကိစ္စတို့မှာလည်းအဲ့ဒါလို့ပြက်ပြက်တာတာပန်းမနေနိုင်ဆုံးဖြတ်စရာအခြေအနေမျိုးတွေပေါ်ပေါက်လာတာပါလေ။ဒီကိန်းမျိုးမှာကျမကြီးညနာတို့အမတော်စားတိမိခိုင်မိဖြစ်တယ်လို့မိတို့အပူတို့လျှက်စက်တို့တခိုးတို့ကပ်ပေးတယ်ဆိုတာတွေကလည်းလာပြီးတော့ပတ်သက်ရတဲ့တဲဆိုတာလေးသတိပြုသိကြပါလေ။မဟုတ်ချဖြစ်မယ်မဆိုလိုပါဘူး။တော်တော်လေးတော့သတိထားပါလိမ့်မယ်။အဲ့တော့ကိုယ့်ဘက်ကနေပြီးတော့ဆွေမျိုးတို့မိတ်ဆွေတို့အပေါင်းအသင်းတို့မှာစေုံစေကံကိစ္စ၊ဟာအမှုကင်းပြဿနာကိစ္စကြုံလာလို့ကုညီပံပိုးရမယ်အခြေအနေမျိုးကြုံလာရင်လည်းတည်တည်ချာချာကြာကြာနာနာကုညီပံပိုးစေကြပါလေ။အဲ့ဒါကိုယ့်အတွက်ကျင်းကျေပြီးသားကြေးရချင်းပြီးသားဖြစ်သွားစေလိမ့်မယ်ပေါ့နော်။အဲ့တော့ဒီကိန်းမျိုးမှာမိမိတွေရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့အလုပ်ရုံစက်ရုံစက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေအလုပ်လုပ်နေတဲ့ပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုတပြေးညုံလေး6ညုံနဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှုဖြစ်ပါလေခင်ဗျာ။နောက်ကိုကံကောင်းစရာရှိတာတွေပိုကောင်းအောင်အញ្ញံခိုက်တွေပြေပြောက်တက်အောင်ဆိုရင်တော့မြတ်စွာဘုရားမှာတရရယူလေးတင့်တော်ယူပုံပဲနော်။တရရယူအထုပ်ပဲဖြစ်ဖြစ်နော်အစဉ်ပြေလို့တရရယူလေးရဲ့တောက်တော်ကြီးတစ်ခွက်ရဲ့မိအလင်းနိုင်တစ်တိုင်းရဲ့တပြေးညုံ6ညုံအဲ့ဒီပစ္စည်းလေးမျိုးကိုအစုတစည်းလေးစုပြီးတော့မြတ်စွာဘုရားမှာလူတန်းဆူတောင်းမှုဖြစ်ပါလေခင်ဗျာ။ကဲအဲ့ဒီအစည်းအဝေးလေးလည်းပန်ကိုကိုယ်တိုင်ကလည်းပိုင်မနိုင်နိုင်ကြာကြာနာနာဆုံးဖြတ်ကြိုးစားခြင်းအားဖြင့်ဒီကလာကိုအောင်မြင်ချောမောစွာဖက်တာနောက်မှနေကြပါစေ။ကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကျုပ်ပါနောက်မှနေကြပါစေလို့မိသားပေါ်သားလေးပါလိမ့်ခင်ဗျာ။ပြီးတော့အင်္ဂါသာသမီးမိတ်ဆွေများအတွက်2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါလိမ့်ခင်ဗျာ။ဒီလိုကိန်းမျိုးကတော့အရေးလာနေဖို့ကဆောင်းတယ်လို့ဆိုသလိုပဲ။လောလောဆယ်တော့စိတ်ရှုပ်စရာလေးတွေစိတ်ကျဉ်းကျစရာလေးတွေအဆင်ပြေအထက်ငုံလေးတွေများလိမ့်မယ်ဗျာ။သို့တော့ဒီနေ့ဒီအချိန်ဒီကလာမျိုးမှာကိုအပင်မန်းခံစူးစမ်းရုံခံခြင်းဟာနောက်တစ်ချိန်မှာအကျိုးခံစားဖို့အတွက်ဖြစ်နေပါလေပြောရမယ်ဆိုရင်တော့ဘဝအခြေခံတိဆောင်ရေးကာလနှိမ့်ချခံမင်းဆိုင်တယ်လို့ပဲဥပမာတည့်ရပင်ဆိုင်တယ်လို့လောလောဆယ်တော့ပင်ပန်းမယ်အားကြီးလောင်းအောင်ပေါင်းတင်ရမျောစာကျွေးရတယ်လူလည်းပင်ပန်းငွေကုန်ကြေးကြလည်းမရမယ်အချိန်ကာလလည်းရင်းနှီးရမယ်ပေါ့ဘာမှလည်းလောလောဆယ်အကျိုးအမြတ်မခံစားဘူးမစားမတော့ပါဘူးပေါ့ဒါပေမဲ့ဒီနေ့ဒီအချိန်အဲ့လိုရင်းနှီးမြုပ်နှံစူးစမ်းထားခြင်းဟာတစ်ချိန်မှာအသီးပွင့်ခံစားဖို့အတွက်ဖြစ်ပါလေအဲ့ဒါကြောင့်ဒီကိန်းမျိုးမှာ
အဆင်မပြေထင်းကောင်လေးတွေစိတ်ရှုပ်စရာလေးတော့များလိမ့်မယ်တိုးတော့အဲ့ဒါလေးတွေကိုအောင့်ဤတိခံပြီးတော့ဘဝမှာတီထောင်စရာရှိတာလေးတီထောင်ပါတီဆောက်စရာရှိတာလေးတီဆောက်ပါလုပ်ငန်းအသစ်စတာတို့အိမ်အသစ်ဆောက်တာတို့အစီအစဉ်အသစ်တွေစတင်တာတို့အဲ့ဒါတွေပြုလုပ်တဲ့လေပြောရမယ်ဆိုရင်ငွေကန်ကလည်းနေတယ်အဲ့တော့အကျွေးကြောင့်တင်တတ်ပါလေကဲတင်းရင်တင်းပါစေရှိတဲ့ငွေကလည်းစီလိုအပေါက်ချပြီးထွက်တယ်ဆိုတာမျိုးထွက်နေတာတဲ့ကဲထွက်ရင်ထွက်ပါစေဝယ်စရာရှိတာကိုဝယ်သုံးစရာရှိတာသုံးတီဆောက်စရာရှိတာတီဆောက်ပြီးတော့လို့တိုက်တော့မှာပါပဲအဲ့တော့ဒီကိမျိုးမှာကအကျွေးတင်သွားရင်တော့ခါကောင်းကောင်းဝမ်းသာစရာလို့ပြောရမှာဖြစ်နေပါတယ်။ဘာလို့လဲဆိုတော့မတုံးရမစားရဲ့စုတ်အတင်းစုတ်ဒါဆောင်တာရင်လဲကြမ်းဖံမိကိုထွက်တတ်တယ်။ကြမ်းဖံမိထွက်တတ်တယ်။ဟာငွေလေးစုတ်ထားမယ်။မတော်မှုမစားဘူး။အေးကိုကိစ္စမိသားစုကိစ္စဖွားဟဲ့ဆွေမျိုးသားချင်းကိစ္စတွေမှာအရင်နဲ့အကြောင်းနဲ့ကိစ္စတွေပေါ်လာပြီးတော့မလွဲတာမချောင်တာမဖြစ်မနေတုံးပြက်လိုက်ရတယ်ဆိုတာမျိုးဖြစ်ကုန်တတ်ပါတယ်။အဲ့တော့လက်ထက်မှာငွေရှိနေရင်ကိုကဥအောင်တုံးလိုက်ပါ။ဒါစားလေးထုတ်လာတယ်။ဟာဘယ်ကနေပြီးတော့တတိယနေ့ပတ်စံလေးပေးလိုက်တယ်အလုပ်ရှင်ကနေပတ်စံလေးပေးလိုက်တယ်ဘယ်တော့မှစုထားတဲ့ပတ်စံလေးဝင်လာတယ်ဘာပစ္စည်းရောင်းလိုက်လို့ပတ်စံလေးဝင်လာတယ်အဲ့ဒီပတ်စံကိုပတ်စံတိုင်းမထားပါနဲ့ကိုကလက်အုပ်မှုယူပြီးတော့ပိုင်မနေနေကြာနေတာပြီးပြီမင်းတုံးပြလိုက်ပါလို့တိုက်တွန်းလုပ်ပါလေခင်ဗျအ ਨੇ ဆုံးပစ္စည်းတစ်ခုခုဝယ်ပြလိုက်တယ်နဲ့ပေါ့နော်အဲ့တော့ဒီကိမျိုးမှာကငွေကန်နေနေတဲ့အတွက်ငွေကြေးကိုအဓိကမထားပါနဲ့ဘာတွေကိုအဓိကဦးစားပေးတင်တယ်လဲဆိုတော့စတုတွဲပြီးလုပ်မယ့်ကိစ္စလေးဆိုတော့ကောင်းတယ်တရားနဲ့စတုလုပ်ငန်းတစ်ခုခုအပေါင်းတင်တဲ့မိတ်ဆွေနဲ့ဆွေမျိုးနဲ့အာညှိနှိုင်းပြီးတော့လုပ်ငန်းတစ်ခုလုပ်ကြဖို့စီစဉ်နေဆိုရင်ဒီကိမျိုးမှာစဖို့အလုံးတောင်းတယ်ကြည့်မှာပြောခဲ့တယ်လို့လက်တလုံးအကျိုးထူးချင်မှတထူးလိမ့်မယ်ရေးရှင်အတွက်ကောင်းတယ်။နောက်စားကြုံစားတန်းချုပ်ပြီးလို့ရမယ့်ကိစ္စတွေကောင်းတယ်။စားတော့ကုန်းစံစီစေးစားဆက်မှုစိုက်ပြိုးစိန်စားအုပ်စားတန်းစားတော့ဆိုင်စားတော့ကုန်းလုပ်ငန်းတွေအစားအသောက်နောက်စားရေးကိရိယာစားအုပ်ထုတ်လုပ်ဖြန့်ချီရောင်းချတဲ့ကိစ္စတွေဦးစားပေးတယ်။အိမ်တို့အစားအုပ်နေရာထိုင်ခင်းတဲ့ပတ်သက်တာတွေအိမ်ဆောက်ပစ္စည်းဆောက်လုပ်ရေးလုပ်ငန်းကိစ္စတွေကောင်းတယ်။နောက်တစ်ခုကတော့ဒီအိမ်အစားအုပ်ကိုဝယ်ကျင်တာရောင်းကျင်တာငှားကျင်တာပေါင်ကျင်တာအာတချို့အရာဒေတာတွေမှာလို့အဆောင်တွေပါတွေဆောက်လုပ်ပြီးတော့အိမ်ငှားတွေတင်မယ်အဲ့ဒါတို့အဆောက်အဦနေရာထိုင်ခင်းတဲ့ပတ်သက်တဲ့ကိစ္စတွေကူစားပေးပြီးစူးစမ်းတဲ့။နောက်အဖွဲ့အစည်းနဲ့စုပေါင်းလုပ်ကံမဲ့ကိစ္စတွေကောင်းတယ်။မိဘဆရာကြီးကဲသူတွေရဲ့ကိုညီပံ့ပိုးလမ်းညွှန်မှုနဲ့ဆောင်ရွက်မဲ့ကိစ္စမျိုးတွေကောင်းတယ်။နောက်တစ်ခုကတော့ဒီလိုကိမျိုးမှာအဆင်မပြေမသိမမြဖြစ်နေတဲ့သူတွေနဲ့ပြန်ပြီးတင်းနဲ့ပြေးနေသွားတာ။အထူးသဖြင့်ကိုယ်နဲ့စိတ်သဘောချင်းကွဲခဲ့ဘူးသောကိုယ့်ပေါ်မှာစိတ်နဲ့မကြခဲ့ဘူးသောအဖေလိုဆရာသမားလိုအလုတ်ရှင်တို့ပုံကူမျိုးတွေနဲ့ပြန်ပြီးတော့အဆင်ပြေသွားတာပါ။ဒါကြောင့်အဲ့ဒါလိုမတိမမြဖြစ်နေတဲ့လူကြီးသူမှမိဘဆရာသမားတွေအလုပ်ရှင်တွေရှိနေရင်လည်းတင့်မြပြေးလဲအဆင်ပြေဖို့ဒီလိုကိမျိုးမှာကြိုးစားတက်ပါတယ်။ဒီကိမျိုးမှာတတိထားစရာလေးတွေကတော့ငွေကန်နေနေတယ်။အာအပြည့်အစည်အထင်ကအလွယ်အချော်တွေများတတ်တယ်။မကုန်တယ်မဲကုန်မထွက်တယ်မဲထွက်မပြတ်တယ်မဲပြတ်ဟိုပစ္စည်းကပျောက်ပြန်ပြီဒါမှမရှိတော့ဘူးဟွာကြကွဲလို့ခလုတ်တိုက်လို့ချော်လဲလို့စသဖြင့်နမောနမဲတွေအလေလွင့်အဆုံးရှုံးတွေများတတ်တယ်။စိတ်နဲ့ကိုယ်နဲ့မကပ်ပြေးပြီးတော့အိမ်ကထွက်သွားခြင်းတို့လို့အလုတ်ကထွက်သွားခြင်းတို့လို့ဆိုတာမျိုးတွေဖြစ်တတ်တယ်။တူတပားတွေအထင်မြင်လွဲမှမှုခံရတယ်ကိုကလည်းခြေတုံချတုံမကြင်မြမတင်မကြမပွင့်တပွင့်ဆိုတော့ဘေးလူတွေလုံဖို့ကိုင်းပက်တွေပတ်ဝန်းကျင်ဆွေမျိုးမိသားစုတိုင်းဝင်တွေကကိုယ့်ဘောမှာစိတ်တိုင်းမကြတာတို့အထင်မြင်လွဲစရာတို့ဆိုတာဖြစ်တတ်တယ်အဲ့ဒါကြောင့်အဆွတ်ဆွဲခံရတာတို့မတော်မတရားအပြောအဆိုခံရတာတို့ပြောင်းနေတယောက်စိတ်ဘောကွဲစရာတို့အဲ့ဒါလေးတွေတိထားရမယ်စိတ်တတ်တွေကြစိတ်အားတွေငယ်စိတ်တွေရှုပ်ထွေးပြီးတော့ကြမ်းမာရေးလာပြီးတော့ထိခဲ့တတ်တယ်အဲ့ဒါလေးတွေတတိပြုသိခြင်းနဲ့ငွေကြေးကိစ္စကားကိစ္စကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်ရုပ်ကြံကုန်ကိစ္စတွေမြေကိစ္စဖုန်းကိစ္စအမွေကိစ္စပညာရေးကိစ္စသင်တန်းကိစ္စအဲ့ဒါတွေမှာအဆင်ပြေဖြစ်ကုန်လေညားရပါတယ်။ကတိကိမျိုးမှာမိမိတို့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ညောင်ရွက်ကလေး၃ရွက်ပူထပ်ပြီးတော့အဲ့ဒီညောင်ရွက်၃ရွက်နဲ့ရိုက်ပြီးရက်ခတ်ပြီးတော့ဆူတော့မှအရေးကြီးတဲ့ကိစ္စချင်းများရှိတဲ့အခါမှာကံတရားရဲ့အပံပိုးရရှိစေဖို့အတွက်ကောင်းစရာရှိတာတွေပိုကောင်းအောင်ညံ့နေပြပြအောင်ဆိုရင်မြတ်စွာဘုရားမှာဇီးယုံနည်းနည်းများများဇီးယုံဆိုတာလေးဖြစ်သွားဖို့ပါပဲနော်ဇီးတုတ်ကယူလေရတာပေါ့ဇီးယုံရဲ့တောက်တော်ရေတစ်ခွက်မိလင်းနိုင်တဲ့တိုင်နောက်တစ်ခုကစပယ်ပန်းရှစ်ကုန်အဆင်ပြေတယ်လို့ပေါ့နော်ရှစ်ကုံပေးသေးကြီးကြီးတော်တော်ကိုစပယ်ပန်းခန့်နေရင်တော့ဇော်သိညွန့်ရှစ်ညွန့်အဲ့ဒါတစုတစည်းလေးညှက်စွာပြားမှလုပ်ပြီးတော့ဆူတောင်းပါကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ကိုယ်တိုင်လည်းပဲစိတ်ရှိကောင်းအေးပြီးတော့စနေတကြဆောင်ရွက်ကြိုးပမ်းခြင်းအားဖြင့်ဒီကာလကိုအောင်မြင်ချောမောစွာဖြတ်တတ်အောင်လုပ်နိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းအောင်လုပ်နိုင်ကြပါစေလို့မေတ္တာပို့လိုက်ပါတယ်အခုကစားဆက်လက်နားဆင်ရမှာကတော့ဘုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါဆက်လက်ပြီးတော့ဘုဒ္ဓဟူသာသမီမိတ်ဆွေများအတွက်2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကတော့အလွန်ဝမ်းသာအားရဖြစ်မိပါတယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေအောင်မြင်ငွေရွှင်လက်ရွှင်မျက်နှာပွင့်ဆိုတဲ့ကိမျိုးပါပဲမျက်နှာတွေအပွင့်လွန်သွားအောင်မယ်ဆိုတာလေးတော့သတိပေးခြင်းပါတယ်လူကြီးမိပါတွေကကလေးတွေကိုပြောတတ်တယ်လို့ပဲကလေးတွေတအားကိုပဲအမလီတောင်းတောက်အောင်ဆောက်နေရည်နေပြီဆိုရင်ဟဲ့ငိုချင်တဲ့ကလေးဥွှင်နေဆိုတာမျိုးပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေများလည်းဒီကိန်းကတော့ဥွှင်ရမယ်ကိန်းမျိုးပါပဲ။ဝမ်းသာစရာတွေတစ်ခုပြီးတစ်ခုကြောင်လာတတ်တယ်။အထူးသဖြင့်ကတော့ဗျာငွေကန်ကောင်းနေတယ်ပေါ့နော်။မထင်မှတ်တဲ့ငွေတွေမရတော့ဘူးလို့အောက်မိထားတဲ့သုံးမိလို့အောက်မိထားတဲ့ငွေတွေပြန်ရလာတတ်တယ်။ဘယ်လိုမှမမြုပ်လည်းမင်းနဲ့အိပ်မက်မက်နေတယ်လားတလားတော့အောက်မိရလာအောင်။မရတော့ဘူးအောက်မိတဲ့အကျွေးတွေပါလေပြန်ရတာမျိုး
ထုတ်မိတော့အောင်းမိထားတဲ့ပစ္စည်းတွေပြန်ရလာတာမျိုးဖြစ်တတ်တယ်။အဲ့တော့ဒီကိန်းမျိုးကငွေဟောင်းပစ္စည်းဟောင်းလုပ်ငန်းဟောင်းတွေပြန်ချိုးပေးတတ်တယ်။တချိန်တခါတုန်းကကိုစူးစမ်းခဲ့ပြီးတော့အကြောင်းကြောင်းကြောင့်ထင်တော့ခက်ခဲကြံ့ကြာနေတဲ့ကိစ္စမျိုးတွေဒီချိန်မျိုးမှာပြန်ပြီးတော့အောင်းနေတတ်တယ်။အဲ့တော့ဒုတိယပြီးပြန်ပြီးအချိုးပေးခြင်းပေါ့နော်။ဝဲကွာနေတဲ့ဆွေမျိုးမိတ်ဆွေတွေနဲ့ပြန်ဆောင်လာတော့အဆက်အသွယ်ချိန်ဆက်ပြန်နေတဲ့လုပ်ဖို့ကံပဲတွေနဲ့ပြန်လဲပြီးတော့ချိန်ဆက်မိတာတို့နေချေလာများရပ်နှထားတဲ့လုပ်ငန်းတွေအစီအစဉ်တွေပြန်ပြီးတော့လဲပတ်လာတာတို့ငွေဟောင်းပစ္စည်းဟောင်းတွေပြန်ဝင်လာတာတို့ဆိုတာမျိုးတွေဖြစ်တတ်ပါတယ်။နောက်ကြီးစားဟောင်းတွေဖိုက်တယ်လေပြန်ဆောင်ရတတ်တယ်ပေါ့ဗျာ။အဲ့တော့ဒီကိန်းမျိုးမှာငွေတွေရွှေမဲ့အဖို့ရံပစ္စည်းတွေဝယ်နိုင်စုဆောင်နိုင်မိတတ်တယ်။ရွှေလိုပစ္စည်းမျိုးတွေလက်ဝယ်လက်စားကြေနာပစ္စည်းမျိုးတွေကိစ္စအစီအစဉ်မဲ့ဆိုရင်အလုံးကောင်းတယ်။နောက်မိမိကိုယ်တိုင်အတွက်ပဲဖြစ်ဖြစ်သာသမီအောက်လင်ငယ်သားတပည့်တပန်းတွေအတွက်ပဲဖြစ်ဖြစ်တို့ရဲ့ပညာရေးကိစ္စတို့အလုပ်ကိစ္စတို့ဒါအလှပွဲမင်္ဂလာပွဲပျော်ပွဲရွှင်ပွဲပွဲလမ်းသဘင်ကိစ္စတို့စီမံမယ်ဆိုတာမျိုးတွေဆိုရင်အလုံးကောင်းပါတယ်။ဒီကိန်းမျိုးမှာကရွှေတို့ရန်နာပစ္စည်းလက်ဝယ်လက်စားကိစ္စတွေချုပ်ပေးတယ်။ဒါကြောင့်ရွှေလုပ်ငန်းတွေလက်ဝယ်လက်စားဝယ်ယူစုဆောင်မယ့်ကိစ္စတွေဆိုရင်ကောင်းတယ်။နောက်အလှကုန်အလှပါရေးအနုပညာကိစ္စတွေချုပ်ပေးတယ်။အဲ့တော့အလှကုန်ပစ္စည်းတို့ထုတ်လုပ်ဖြန့်ချိရောင်းချတာမျိုးတွေအလှကုန်နဲ့ပတ်သက်တာတွေအလှပင်ဆိုင်နဲ့ပတ်သက်တာတွေအနုပညာရေးရာနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေထူးထူးခြားခြားကောင်းတယ်။တရားစစ်ပစ္စည်းဝက်ဝါးလေလှဲစတဲ့ပြပုံတူးနာအလုပ်တွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်။နောက်ငွေကြေးကိစ္စတို့ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကျက်ငါကြံကုန်ရုပ်ချက်တုံးစတဲ့ပြတဲလာနာအလုပ်တွေအကျူထူးအောင်မြင်တတ်တယ်။ကို့မှာအစီအစဉ်ရွယ်ချက်မရှိရင်တော့အိမ်ဆောင်နေရာထိုင်ခင်းနဲ့ပတ်သက်တဲ့အခြေအနေအခွင့်အလမ်းကောင်းပေါ်ပေါက်တတ်တယ်။မထက်မှတ်ပဲမညှို့လင်မဲ့အိမ်ပိုင်တာတို့အိမ်ဝယ်ဖြစ်တာတို့ပုံပြီးကောင်းတဲ့နေရာထိုင်ခင်းကိစ္စကြုံလာတာတို့ဖြစ်တတ်ပါတယ်။မထက်မှတ်တော့ကြီးခဲ့သူအဝေးပြပရောက်နေတဲ့ကြီးခဲ့သူတွေ့စီကအခုကြီးကောင်းနေလေရတတ်ပါတယ်။ကို့ရည်ရွယ်စီစဉ်တာမရှိဘဲနဲ့အဖွဲ့အစည်းတွေအသင်းအဖွဲ့တွေနဲ့စုပေါင်းလုပ်ပေးရတဲ့ကိစ္စမျိုးတွေလည်းအောက်မြင်တတ်ပါတယ်။ဒီကိန်းမျိုးမှာတတိထားစရာကကိုငွေတွေရွှင်တဲ့အပေါ်အလုပ်တွေအဆင်ပြေနေတဲ့အပေါ်လက်လာပါတွေပွန်လန်းနေတဲ့အပေါ်မှာမနာလိုသူတွေအပြိုင်ဆိုင်တွေပေါ်လာတယ်အဲ့ဒီမှာတင်တင်တက်တက်ညစ်တာတို့ရန်စတာတို့နှောက်ရတာတို့ကြုံတတ်တယ်အမှုပတ်တတ်တယ်ကြားညတ်တတ်တယ်သူများပြဿနာတွေလိုက်ရှင်းရတတ်တယ်ဘာမှမဖြစ်စလောက်နဲ့ဟာဟိုမှာရှင်းရဒီမှာရှင်းရဆိုတာမျိုးလားကြုံတတ်တယ်အန္တရာယ်တော့မရှိပါဘူးကိုကံကတာနေကောင်းနေတဲ့အတွက်ဒီလူလူချက်တန်းနိုင်ပါပါအဲ့တော့အခက်အခဲအထင်ကုန်တွေတွေကြုံလာမယ်ဆိုရင်တော့ဒီကိန်းမျိုးမှာကတော့လက်လာပါပါကြော်တော့ပါနိုင်ပါလိမ့်မယ်တတိထားစရာကတော့စာချုပ်စာတန်းစင်းစရာကိစ္စတတိထားစတူတွဲပြီးလို့မဲ့ကိစ္စတတိထားခကြီးသွားလာရေးလို့လမ်းမန်းဆက်သွဲရေးလို့ပေယူပို့ဆောင်ရေးလို့အဝေးပြပနဲ့ချက်ဆက်သွဲချိစတဲ့ကိစ္စတတိထားဆွေမျိုးတွေနဲ့စကားရှုပ်ငွေရှုပ်ပစ္စည်းရှုပ်အယောင်းဝယ်ရှုပ်တာမျိုးတွေဖြစ်တတ်တယ်ဆိုတာလေးသတိပြုစေချင်ပါတယ်နောက်တစ်ခုကတော့ညီကိစ္စဖုန်းကိစ္စအမွေကိစ္စတွေပညာရေးကိစ္စတွေမှာစံတော့မစောစေချင်ပါဘူးအစာမားတာလို့ဆေးမားတာလို့တွားလို့တွေးလို့နဲ့ပတ်တတ်တယ်ဇောကကြမ်းပါကြီးယူဆိုင်ပါအိမ်တော်ရှင်တွေသမီးသားတွေကတော့ကို့အိမ်တော်ပဲကို့ရည်စားချစ်သူစီကငွေကြီးကြီးအောင်မြင်တဲ့တရင်ကောင်ကြားရတတ်ပါတယ်ကိုချစ်တို့ရည်စားတွေအိမ်တော်ပက်တွေစီကအဖို့တံပစ္စည်းတွေဝင်လာတတ်ပါတယ်ဒီကိန်းမျိုးမှာမိမိတွေရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတို့တဲ့အောင်ဆိုရင်ကွန်းရွက်ကလေး6ရွက်ကွန်းရွက်6ရွက်ထပ်ပူကန်ပြီးတော့ကြီးကြီးသေးသေးကွန်းရွက်6ရွက်နဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းလုပ်ပစ္စည်းတွေကိုရိုက်ပြီးတော့ရက်ခတ်ပြီးတော့စုပေါင်းမှာနောက်အရေးအကြောင်းကြီးငယ်ရှိတဲ့အခါတွေမှာကန်တရားရဲ့အပမှုရရှိစေဖို့အတွက်ဆိုရင်တော့နီးစရာကလေးတွေကိုကိမ့်မောက်ဝေကျွေးပါအိမ်ကြီးချင်းကလေးတွေလမ်းနဲ့အရက်ထက်ကကလေးတွေအမိပါမယ်အကြောင်းလို့ပရိုက်တာကေဟာတို့ကကလေးတွေအဖိုးကြီးရောင်းကကိုရင်လေးတွေအဲ့လိုကိုရင်လေးတွေကလေးတွေကိမ့်မောက်ဝေကျွေးပါသူတို့ပျော်သွားရင်ကိုကံပွန့်လန်းတော့မှာဖြစ်ပါတယ်ခင်ဗျာ။ကဲအဲ့ဒီအစီအမံလေးတွေပါပံပိုးခြင်းအဖြစ်ကိုတိုင်လည်းပဲရလာတဲ့အခွင့်အရေးတွေကိုအယမီအသုံးချခြင်းအဖြစ်ဒီကာလမျိုးကိုအောင်မြင်ချောမွန်စွာဖြတ်သန်းတော်မူနိုင်ကြပါစေ။ကံညာဝိရိယသုံးချက်လုံးအကောင်းအောင်ကျိုးပန်းတော်မူနိုင်ကြပါစေလို့လည်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ။ကြာသာပရိသတ်သမီးမိတ်ဆွေများ2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီလိုကိန်းမျိုးကိုဟောရတာကအလွန်ကိုပဲစိတ်ချမ်းသာမှုကောင်းပါတယ်။ဒီကိန်းခမ်းမျိုးကိုရေးစရာကြီးတွေကရနာဘုံဆိုင်ချင်းလို့တင်စားပြီးတော့ဟောပြောလို့ရှိကြပါတယ်။ရနာဘုံဆိုင်ချင်းလို့ဘေးရင်ကဟောလို့အားချလောင်းဆိုပြီးတော့ဆိုင်ပါမဟုတ်ဘူးနော်။ရနာဘုံဆိုင်ရဆိုင်ကြောင်းနေကိုယ့်ဘက်ကတော့စူးစမ်းရမှာပေါ့အားထုတ်ရမှာပေါ့။အတီပေါကင်းရှိသည်ဆိုရင်တော့မှပဲအားချလောင်းဆိုပြီးတော့ဒီကပေါက်မှာမဟုတ်ဘူး။ဒီတော့ထိုးရအောင်မှာပေါ့။ဒီထိုးပြီးရင်ဒီလည်းတိုက်ရအောင်မှာပေါ့နော်။အဲ့တော့ကိုယ့်ဘက်ကဝရီးရလုံးလာဆွဲမရှိဘူးဆိုရင်တော့ဒီကပေါက်နေရင်တော့ဒီလည်းမတိုက်ရင်ဒီပေါက်မှမသိ။ဒီခုံကြီးလက်လို့သွားမှာ။အဲ့တော့ဘေးရင်ဆရာကြီးကပြောတိုင်းဟောလို့ကြီးထိုင်ပြီးကန်ကောင်းတာကိုစောင့်နေလို့တော့မဖြစ်နိုင်ပါဘူးနော်။ဟာရောင်းမဘွယ်ပန်းနေတာအပွင့်မှာ။ဆိုတာနဲ့ပဲအထောင်နံပစ္စည်းကိုဝယ်လာဝယ်တဲ့လူကိုဘယ်လောက်လဲတပောက်ဝယ်ခြင်းဝယ်မဝယ်ခြင်းနေဟာညာဆိုပြီးသွားလို့ရင်တော့ရောင်းရမှာမဟုတ်ဘူးเนาะဘေးရင်ဆရာပြောတော့ဈေးရောင်းကောင်းမယ်ပြောတယ်ငါပစ္စည်းရောင်းလဲမကောင်းဘူးဆိုဘေးရင်ဆရာတော့အပြစ်ပုံမချနိုင်ဘောကိုယ့်ဘက်ကလည်းမျက်နှာချွင်ချွင်ချိုချိုလေးနော်အပြောဆိုပေါ်ပေါ်ရွေရွေလေးနဲ့ဝယ်ခြင်းတဲ့လူဝယ်ခြင်းလာအောင်เนาะကိုယ့်ဘက်ကတော့ကြိုးစားအောင်မှာပေါ့เนาะဒါကြောင့်လဲကန်းကြီးအားကိုလို့မရဘူးညံလေးဝရိယလေးလည်းကိုယ့်ဘက်ကစိုက်ထုတ်အောင်မှာဖြစ်ပါတယ်အဲ့တော့အခြေအနေကောင်းတွေကတော့ပေးနေပြီကန်းကြီးမှာရွှေတကန်းကြီးကတော့ပွင့်နေပြီကိုယ့်ဘက်ကအသာလေးအားထည့်ပြီးတော့တွန့်ဖွင့်ပြီးတော့ဝင်သွားဖို့ဖြစ်ပါတယ်ခင်ဗျအဲ့တော့ဒီကိန်းမျိုးမှာအဖက်ဘက်ကဝမ်းသာစရာတွေစိတ်ချမ်းသာစရာတွေအခြေအနေကောင်းတွေကြုံလာတတ်တယ်။မိတ်ဆွေကောင်းဆရာကောင်းတွေရဲ့အကူအညီကောင်းတွေရတတ်တယ်။ဟာကို့ဘုရားဘလို့ရှောက်တန်းရှောက်ထမ်းရမယ်ဘလို့ဆက်ပြီးလုပ်ကင်စူးစမ်းတင်နေဆိုတော့အကြံကောင်းညံကောင်းတွေရတတ်ပါတယ်။ဘာသာရေးကိစ္စပညာရေးကိစ္စတွေအလုံးကောင်းတယ်။အဲ့တော့
ဖျားဘူးအစီစဉ်တော့ကိုတို့ရင်းနှီးချမ်းမြေပွဲပစ္စည်းရင်းနှီးချမ်းမြေပွဲဖျားကြီးစီစဉ်တာတို့ကောင်းတယ်နောက်ပညာရေးကိစ္စဘယ်သင်တန်းတက်မယ်ဘယ်ပညာသင်မယ်ဘယ်စာအုပ်မွေးဖြစ်မယ်ဘယ်အင်တာဗျူးဖြေမယ်ဆိုတာမျိုးတွေလည်းစူးစမ်းတင်ပါတယ်အဲ့တော့ပညာရေးကိစ္စဘာသာရေးကိစ္စဦးစားပေးပါဘာသာရေးတို့အထိတ်ထန်ကိစ္စတို့ဖိပီစီစီလုပ်လေလေကိုယ့်ရဲ့ကံတာလည်းကောင်းလေလေဖြစ်ပါလိမ့်မယ်အဲ့တော့ဘာသာရေးအင်အားအထိတ်ထန်အားတွေနဲ့လည်းဒီချိန်မျိုးမှာကိုယ့်ဘဝရဲ့ရွှေတွေကားတွေကိုဖွင့်နေပါတယ်ခင်ဗျနောက်တစ်ခုကတော့မြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့ပြိဘောကပေပြောင်းပန်းပရင်းပကြီးအပုအဲ့ဒါလိုကြာတာပရင်းနဲ့လုပ်ငန်းတွေကောင်းမြေတို့ဖုန်းအမွေတို့အဲ့လိုကိစ္စတွေဦးစားပေးစူးစမ်းတင်တယ်နောက်စက်တူတွဲပြီးလုပ်မယ့်ကိစ္စတွေစာချုပ်စာတမ်းစည်ရင်းစရာနဲ့စူးစမ်းမယ့်ကိစ္စမျိုးတွေစက်ပစ္စည်းတို့စက်မှုတို့ဆန်စီစေးစားစားတော့ကုန်စားတော့ဆိုင်အစားအသောက်မုံပဲတေးစားထုတ်လို့ဖြန့်ချီတဲ့လုပ်ငန်းမျိုးတွေကောင်းတယ်နောက်တစ်ခုကတော့ဒီစာအုပ်စာတမ်းစာရေးကိရိယာနဲ့ပတ်သက်တဲ့ကိစ္စတွေလည်းစူးစမ်းတင်ပါတယ်မထင်မှတ်တဲ့ငွေအခွင့်အရေးကောင်းတွေဝင်လာတယ်ထီပေါက်တယ်လို့မိုက်ပေါက်တယ်လို့ဆုရတယ်ရာထူးတိုးတယ်ဟာထူးထူးရှားရှားနေချင်းညချင်းဘဝမှာတိုးတက်ပြောင်းလဲသွားတယ်ဆိုတာဒီဂိမ်းမျိုးဖြစ်ပါတယ်ကိုယ့်ဘက်ကအရာမီစူးစမ်းဖို့ပါပဲတခုရှိတာကဒီဂိမ်းမျိုးမှာကိုယ့်ကံကအလွန်ကောင်းတော့ဆွေမျိုးရင်းလူရင်းမိတ်ဆွေရင်းလို့ဖောက်ကံမဲ့ရင်းတွေတက်တော့ပုံတွေသောကတွေများတာပါတယ်သူတို့ရဲ့ဟောဟဲ့မကောင်းတဲ့ကိစ္စတော့နာရီကိစ္စတော့ကြာမာရေးကိစ္စတော့ပြဿနာမှုကိစ္စတွေမှာကိုယ်ကနေပါဝင်ကူညီပတ်သက်ဖြည့်ချင်ရတာပါတယ်အရေးကြီးတာကဒီလိုဂိမ်းမျိုးမှာနာရီရှောင်နိုင်တယ်လို့ရှောင်နေကြပါတယ်မလွဲလာမရှောင်လာကြုံလာခဲ့ရင်나이ကိစ္စတွေပါတွေကနေအပြန်မှာတယောကမုန်းနဲ့မှာစပယ်ပန်း35ပွင့်ထည့်ပြီးတော့ခေါင်းချော်ပလိုက်စေချင်ပါတယ်ဟုတ်ဟဲ့မလွဲလာမရှောင်လာကြုံလာခဲ့တဲ့ရှင်တို့နော်နောက်ဒီကိမျိုးမှာတတိထားစီစဉ်တာကတော့တာသမီအောက်လင်ငယ်တာတပိတပန်းအလုကမကိစ္စစိတ်ကူခေါင်းစားရတဲ့တာသမီတွေအလုကမတွေအင်္ဂါထွက်သွားလို့လို့လူကြီးတွေနဲ့အဆင်မပြေအထင်ကိုဖြစ်လို့ဆိုလေဒီယူဆိုင်လက်ဝက်လက်စားရန်နာပစ္စည်းကိစ္စအဝတ်အထည်တို့ထီးတို့ဖတ်နတ်အပြည့်အစုံအဆုံးအရှုံးအပြောက်ချပြီးညနေတက်တယ်ဆိုလေသတိပြုစေချင်ပါတယ်ခင်ဗျကတိကိမျိုးမှာမိမိတွေရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြကလေးတခဲအမွေးဆက်ပြကလေးတခဲနဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းလုပ်ပစ္စည်းတွေကိုတိုးပြီးခေါင်းပြီးတော့ဆုတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကံတရားရဲ့အပမှုရရှိစေဖို့ကောင်းစရာရှိတဲ့ပိုကောင်းအောင်အညံ့ခိုက်တွေပြေပြောက်ရောပါအောင်ဆိုရင်လမ်းမှာတွေ့တဲ့ခွေးကိုတကောင်ပြပြနဲ့ကောင်ပြပြပေါ့ကထက်ညက်ခဲဆက်တက်ခဲပြစ်ပြီးတော့ကျွေးလိုက်ဖို့ဖြစ်ပါတယ်ခင်ဗျာလမ်းမှာတွေ့တဲ့ခွေးကိုထက်ညက်ခဲဆက်တက်ခဲပြစ်ကျွေးလိုက်ပါပြီးတော့မှကိုဘယ်ကိစ္စဘယ်ကိစ္စဘာလို့ဘာလို့ဘယ်သူနဲ့ဖုံးဆက်မဲ့ပါလိစကားပြောကြမယ်ပါလိဝင်ကြရောက်ကြမယ်ဘယ်လိုစီပါလိဆုတောင်းပြပါလိကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအဖြစ်မိမိကိုယ်တိုင်လည်းပဲအခွင့်အရေးရလာတာတွေကိုအယမီချိုးတာခြင်းအဖြစ်ဒီကာလကိုအောင်မြင်ချောမွန်းစွာကြံတမ်းတော်မူနေကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲချိုးပန်းတော်မူနေကြပါစေလို့မေတ္တာပို့လိုက်ပါတယ်ခင်ဗျာအခုတစ်ခါဆက်လက်နားဆင်ရမှာကတော့ဥရသမီးများအတွက်ဟောတဲ့နည်းနဲ့ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများအတွက်2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာဝမ်းသာအရာဖြစ်ဖို့ကောင်းပါလေရှေ့မှာရှေ့မှာကိုစိုက်ခဲ့ပြိုးခဲ့တဲ့မြခံကြမာရဲ့အတိအပွင့်တွေကိုအယမီအပိုင်တိုင်းစုခုကျေးသိမ်းရမယ်ကိမျိုးနည်းနည်းလေးတော့အားစိုက်ဖို့အရေးကြီးပါတယ်ကလေးတယောက်တစ်နေ့လုံးစာရီတင်လာတဲ့ကလေးတယောက်စာမေးပွဲဖြေရတယ်လို့ပဲကဲအတန်းတက်တော့မယ်ဒါပေမဲ့အဲ့အတန်းတက်ခံလေးမှာတက်ပြီးပို့ပြီးတော့စူးစမ်းဖို့တော့အရေးကြီးပါတယ်အဲ့ဒါမှရှေ့မှာရှေ့မှာကိုစူးစမ်းခဲ့တဲ့မြအရာထင်လာမှာဖြစ်ပါတယ်အဲ့တော့အောင်မြင်မှုကလက်ကမ်းမှာရောက်တယ်လက်ကမ်းမှာရောက်တယ်ဒါလေးကိုအားထည့်ပြီးစူးစမ်းဖို့ပါတဲ့ကြီးကံကောင်းတာလားဆိုရင်တော့တဲ့ကြီးကောင်းတာမဟုတ်ဘူးကံလည်းမဆိုးဘူးသို့တော့ကိုယ့်ဘက်ကအားထက်ပြီးတော့အပိုင်ရယူရမယ်ကိမျိုးဖြစ်နေပါလေအခြေအနေခွန်းလန်းကောင်းနေတာတော့ပေးလာလိမ့်မယ်အခုတစ်ဖြင့်ငွေကံကောင်းမယ်အလုပ်ကံကောင်းမယ်လက်ကံလေးမှာလက်ကံလေးမှာကိုနေနေအားဆိုင်လိုက်အဲ့ငွေကြီးကိစ္စအထုံနဲ့တဲ့နဲ့ကိုယ်စီရပါတော့မှာကိုနေနေလေးအားထက်လိုက်တာနဲ့ရာလူတို့စီရရှိတို့သွားတော့မှာအလုပ်လေးအောင်မြင်စရာရှိအောင်မြင်သွားတော့မှာဒါကြောင့်အားထက်ပြီးတော့ကြိုးစားပါအခုတစ်ဖြင့်ခကြီးသွားလာရေးတယ်ယူဖို့ဆောင်ရေးတော့အဝေးပြေးပါနဲ့ဆက်သွဲချိန်တဲ့ကိစ္စတွေကုန်ပစ္စည်းတွေပို့ဆောင်ရေးကိစ္စတွေဒီခေတ်မှာခေစားနေတဲ့ delivery လို့ပစ္စည်းပို့တာမျိုးတွေပေါ့နော်အဲ့ဒါတွေကုန်ပစ္စည်းဖြန့်ပြူးတာမျိုးတွေအလုံးကောင်းတယ်ကိုတိုင်လည်းခကြီးသွားပြီးလုပ်တဲ့အလုပ်တွေကောင်းတယ်တောင်းတော့ခကြီးတွေတွားရတယ်အဝေးပြပါကဆွေမျိုးတို့မိတ်ဆွေတို့အပေါင်းအသင်းလို့ပေါ့ကံဘက်တွေတို့ ਨੇ အဆက်အသွယ်ချိတ်ဆက်ကောင်းတွေလည်းရတတ်တယ်ကိုစီကိုကောင်းသောဧည့်သည်တွေဗလင်းကောင်းဧည့်သည်ကောင်းတွေရောက်လာတာပါနောက်ဒီကိမျိုးမှာဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ဝမ်းသာစရာစိတ်ချမ်းသာစရာတွေကြုံရတယ်ကိုမိသားစုအတိုင်းဝိုင်းဆွေမျိုးသားချင်းကိုကကိုညီထောက်ပံ့ပေးကံအလုပ်တွေပါတယ်စီစဉ်ရမယ်ကိစ္စမျိုးတွေအောင်မြင်တတ်တယ်ဆွေမျိုးနဲ့အလုပ်ပွဲလုပ်မယ်ဆိုရင်အောင်မြင်နိုင်တော့ကိမျိုးဖြစ်ပါတယ်နောက်တစ်ခုကတော့တာသမီအောက်လက်ငယ်သားအလုပ်သမားတွေနဲ့ပတ်သက်လာရင်ဝမ်းသာစိတ်ချမ်းသာစရာတွေကြုံရတတ်တယ်သူတို့ရဲ့အောင်မြင်မှုဝမ်းသာစရာဂုဏ်သရာတွေကြားကြုံရတတ်တယ်ဒီအောက်လက်ငယ်သားတာသမီတွေနဲ့ပတ်သက်ပြီးကိုယ့်ရဲ့စိတ်ကူးအရေးရွေးချက်အစီအစဉ်တွေရှိရင်လည်းဒီလိုကိမျိုးမှာစူးစမ်းတင်ပါတယ်ကိုယ့်တာသမီတွေတပည့်တွေအလုပ်သမားတွေကိုဗားလေးစီတင်ပေးခြင်းနဲ့ဘယ်လိုလုပ်ငန်းလေးတွေထူထောင်ပေးခြင်းနဲ့ဆိုတာမျိုးတွေရှိရင်ဒီကိမျိုးမှာစူးစမ်းတင်ပါတယ်နောက်ရွှေတို့လျှက်စစ်ပစ္စည်းတို့အလှကုန်ဝက်ဝါလေလဲစသဖြင့်ပုံထူးနာလုပ်တွေလည်းအကျိုးပေးအောင်မြင်နိုင်ပါတယ်အဲ့တော့ဒီကိမျိုးမှာရွှေလုံငန်းရန်နာပစ္စည်းလုံငန်းပဲဖြစ်ဖြစ်ချိန်နေဘလိုတွေပဲဖြစ်ဖြစ်ပေါ့နော်ကိုယ်ကံကတော့ရန်နာပစ္စည်းနဲ့အကျိုးပေးနေပြီရွှေလက်ဝက်လက်စားဝယ်ယူစုဆောင်တာမျိုးပဲဖြစ်ဖြစ်ကောင်းတယ်အလှကုန်အလှပရေးရတို့အလူပညာရေးရနဲ့ပတ်သက်ဆက်နွယ်နေတဲ့လုပ်ငန်းတွေအလှပြင်ဆိုင်လုပ်ငန်းတွေအလှကုန်ပစ္စည်းထုတ်လုပ်ဖြန့်ချီရောင်းချဖြန့်ပြူးတဲ့ကိစ္စမျိုးတွေ
အလုံးကောင်းပါတယ်ခင်ဗျာအမှုပညာနဲ့ဆက်နွယ်ပတ်သက်နေတဲ့ကိစ္စများစူးစမ်းတယ်ပါနောက်ဒီဂိမ်းမျိုးမှာကအခက်အခဲအချင်းကလေးတွေဖြစ်ပြီးတော့အိမ်ဆောင်နေရာတိုင်းကိစ္စအဆင်ပြေသွားတတ်တယ်ဘာမှမိုက်မှာအဆင်မပြေအချင်းကလေးမျိုးတော့ဖြစ်တတ်တယ်အိမ်တို့နေရာတိုင်းကတော့အဆောက်အဦကိစ္စတို့ဆောက်လို့ရကိစ္စတို့ဟာအိမ်ငှားမဲ့ကိစ္စတို့စသဖြင့်ပေါ့နော်အဆောက်အဦနေရာတိုင်းကိစ္စအဆင်မပြေအချင်းကလေးဖြစ်တတ်တယ်အဲ့ဒါလေးလည်းအားထက်ပြီးစူးစမ်းလိုက်ပြီးရုံးတာလိုက်မယ်ဆိုရင်အောင်မြင်သွားနိုင်ပါတယ်နောက်တစ်ခုကတော့မစီတင်မဲ့မထင်မှတ်ဖိနေစတုလုပ်ငန်းကိုင်ကြီးကြီးမားမားပေါ်လာတတ်တယ်ဘယ်သူနဲ့လှုပ်ဆက်လုပ်အောင်ဒါငွေချင်းစပ်ပြီးတော့ပစ္စည်းချင်းစပ်ပြီးတော့ဘလို့လို့လောက်အောင်ဆိုတာမျိုးပေါ်လာရင်လည်းအခက်အခဲရှိနိုင်တော့လဲအောင်မြင်သွားနိုင်ပါလိမ့်ဗျာเนาะအဲ့တော့ဒီဂိမ်းမျိုးမှာစတုကိစ္စစူးစမ်းတဲ့နဲ့စာချုပ်စာတန်းချုပ်ဆိုပြီးတော့တိရောမှာကိစ္စမျိုးလည်းအောင်မြင်နိုင်ပါလိမ့်နောက်ရှေ့မှာကိုစူးစမ်းခဲ့ပြီးတော့အကြောင်းကြောင်ခက်ခဲထင်းကိုကြံ့ကြာနေတဲ့အလုပ်ကိစ္စငွေကိစ္စတွေရှိခဲ့ရင်လည်းစူးစမ်းတယ်ပါလိမ့်ဒီဂိမ်းမျိုးမှာတတိထားစရာကဖုန်းကိစ္စတတိထားအမြေကိစ္စအမွေကိစ္စပညာရေးကိစ္စတန်တန်းကိစ္စတွေအဆင်မပြေထင်းကိုများတတ်တယ်ပရိဘောဂကိစ္စလိုအမျိုးတွေအဆင်မပြေထင်းကိုလည်းအပြည့်အစုံများတတ်တယ်နောက်လူကြီးမိဘဆရာသမားတွေအထင်လွဲတတ်တယ်ကိုယ်ကမကောင်းမြင်တတ်တယ်အဖေလိုပုံကမျိုးတွေဆရာသမားတို့လှုပ်ရှင်တို့ပုံကတွေနဲ့စိတ်သဘောကွဲစရာလေးတွေတည်ထားပါလိမ့်မယ်အဖွဲ့အစည်းတွေနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေမှာလည်းအထင်ကိုလေးများတတ်ပါတယ်ဒီဂိမ်းမျိုးမှာအိမ်တော်ရှင်များသမီးသားများအနေနဲ့အစီအစဉ်အသစ်တို့လုပ်ငန်းအသစ်တို့အပြောင်းလဲအပြောင်းအရွှေကိစ္စတို့အောင်မြင်တတ်ပါတယ်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ကိုယ့်ရလုပ်ငန်းလုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုတံပြားသီးလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆူတော့မှာအရေးကြောင်းကြီးငယ်ရှိတဲ့အခါမှာကိုယ့်ရပြန်ကောင်းတည်တဲ့ကောင်းအောင်အညာခိုက်ပြေးပြောင်းမြတ်စွာဘုရားမှာရှောက်ယိုလေးနည်းနည်းများများများရှောက်ယိုလေးတပုံပေါ့နော်ရှောက်ယိုလေးအထုပ်လေးလည်းရှိတာပဲအဲရှောက်ယိုလေးရဲ့တောက်တူကြီးတစ်ခွက်မီးလေးနိုင်တတိုင်းနောက်ရွက်လာညွန်လေးညွန်အဲ့ဒီပစ္စည်းလေးတွေတစုတစည်းလေးစုပေါင်းပြီးတော့လူတန်းစုတောင်းမှုဖြစ်ပါလေခင်ဗျာကဲအဲ့ဒီအစီအစဉ်လေးတွေလည်းပံ့ပိုးကိုယ်တိုင်လည်းအရမီအပိုင်တိုင်းစူးစမ်းခြင်းအဖြစ်ဒီကလာမျိုးမှာအောင်မြင်မှုတစ်ခုဆောင်နိုင်ကြပါစေကံညာဝရိယသုံးချက်လုံးအားကောင်းအောင်လဲကျူးပန်းအောင်နိုင်ကြပါစေလို့မြေတာပို့တာလိုက်ပါအခုတခါဆက်လက်နားဆင်ရမှာကတော့စနေသားညညအတွက်ဟောဆက်ကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်2023ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလွန်ဝမ်းသာမိပါတယ်တို့ကြာကြာကြီးကြီးမားမားအောင်မြင်မှုတွေဆိုတာဒီလိုကိမျိုးမှာလာပြီးတော့ကြုံရတာပါတယ်ကံကြမ္မာရွှေမိုးငွေမိုးရွာတဲ့ကိမ်းတော့ရောက်ပြီးမိုးရရအောင်ခံပြီးတော့မိုးရွာတော့ရေခမ်းမဲ့ကိမျိုးဖြစ်ပါတယ်အဲ့တော့ဒီလိုကိမျိုးမှာကအပင်မန်းခံပါဟိုအနာကြီးပါဦးမယ်တက်တောင်တတလေးနေသူကနေနောက်မှလည်းအချိန်ကြီးပေးတော့မှအရာမစူးစမ်းစေချင်ပါလေပင်တော့ပင်မှန်းမယ်ပျော်စရာကြီးပါဟာပင်မှန်းတော့ငွေတွေဝင်မယ်အလုပ်တွေအောင်မြင်မယ်အောင်မြင်မှုတတကူတွေဆောင်ရလိမ့်မယ်ပေါ့နော်အဲ့တော့ပင်မှန်းအကျိုးတွေလည်းနှက်မှာပါငွေတွေအလုံးကြီးနဲ့ဝင်လာတော့စုမီဆောင်မီဖြစ်တာတော့ကိုအနစ်နဲ့လာလာလိုချင်နေတဲ့တံပိုးကြီးပစ္စည်းတွေဟာဝယ်ယူစူးစမ်းမိသွားတာတော့အိမ်တော်ပရိဘောကတွေဝယ်ယူဖြစ်တာတော့ကိုလုပ်ငန်းသုံးပစ္စည်းတွေဟာအတိတ်တွေမွန်းမှန်မယ်ဖြစ်တယ်မယ်ဆိုတဲ့ကိစ္စအောင်မြင်သွားတာတော့ယာတို့တိုးတာတော့ထိပေါက်မဲပေါက်စုရအဲ့လိုမျိုးကြီးကြီးမားမားတူတူကြကြဝမ်းသာစရာအောင်မြင်မှုတွေကဒီလိုကိမ်းမှာလာပြီးတော့ဂျုံရတာပါလေ။နောက်မိမိဥဆောင်ပတ်သက်ပြီးတော့ကိုယ့်ရဲ့ဒိစာပဲဖြစ်ဖြစ်၊သားသမီးအောက်လငယ်သားတွေအတွက်ပဲဖြစ်ဖြစ်အလူပွဲတွေမင်္ဂလာပွဲတွေကြော်ဝဲရှုံဝဲပွလန့်တဲ့တွေလည်းဂျုံရတာပါလေ။အဲ့တော့ထူးထူးခြားခြားအောင်မြင်မဲ့အခြေအနေကိုတော့ရောက်နေပါပြီ။ကိုယ့်ဘက်ကအပိုင်စူးစမ်းနေခြင်းပါလေ။မိမိအစဉ်ပြေအောင်မြင်အတွက်ကိုကနေပြီးတော့လှူဒန်းပေးကမ်းထောက်ပံ့စရာရှိတာတွေကိုလည်းကောင်းစွာပြုလုပ်နိုင်ရတာပါလေ။ပျော်စရာကြီးပါ။ဟိုမလွဲ့လာမချောင်သာလောက်ရတာမျိုးမဟုတ်ဘူး။ဘယ်ဆိုမိသားချင်းယော့ငါအရင်နေ့ထုတ်ပေးလိုက်မယ်။ကဲသားသမီးတွေအတွက်ယော့ဘလို့လုပ်ငန်းထူထောင်ပေးလိုက်မယ်။အမေဆွေအပေါင်းနဲ့ဘာခက်ခဲဖြစ်နေလဲပြောတယ်ငါဘလို့ကူညီလိုက်မယ်စသဖြင့်ကိုဘက်ကအဆင်ပြေပြေချောချောမွေ့မွေ့နဲ့ကူညီနိုင်ခွင့်ရမယ်အခြေအနေမျိုးလည်းဖြစ်ပါတယ်ကိုစိတ်ကူးကြီးပဲအာတိတရှိနေတဲ့အားခဲထားတဲ့အလှူတန်းကိစ္စလိုပါတယ်လေဆောင်ရွက်နိုင်ရတာပါတယ်အဲ့တော့လုပ်ငန်းတွေတိုးချဲ့ပါအချိန်မြင့်ပါနာမည်ကုန်တင်ကိစ္စတွေကောင်းတယ်အလှူတန်းအစီအစဉ်တွေစီစဉ်ထားရင်ဒီလိုကိမျိုးမှာအရာမကြိုးစားတဲ့နဲ့တံပိုးကြီးကြီးပစ္စည်းတွေဝယ်ယူစုဆောင်မယ်ကိစ္စမျိုးဒီလိုကိမျိုးမှာအားခဲပြီးတော့ကြိုးပမ်းနေပါတယ်အခုတစ်ပြင်ငွေကြေးကိစ္စကန်းကောင်းနေတယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာကျက်ငါကြံကုန်ရုပ်ကြက်တုံးစသဖြင့်ဒိုင်းလာနာလုပ်ငန်းတွေအထက်အလိတ်ခီးဖက်နတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်တပ်တပ်တို့နှမ်းနွားစသဖြင့်စနေနာလုပ်ငန်းတွေအလုံးကောင်းနေအဲ့တော့ဓာတ်စီတို့ဒီဇယ်တို့တပ်တပ်တို့တို့တွင်းတွက်ပစ္စည်းတူဖို့ရီတို့နဲ့ပတ်သက်တဲ့လုပ်ငန်းရှင်များလည်းအရှိန်မြင့်နေတယ်နိုင်ငံခြားလူမျိုးကြားနဲ့ဆက်နွယ်လုံးကိုင်မဲ့လုပ်ငန်းတွေလည်းတူတူကြကြအောင်မြင်နိုင်ပါတယ်အလုတ်လျှောက်မှာတို့ယာရုတို့ကိစ္စဝင်ငွေလစာတိုးဖို့ကိစ္စတွေလည်းစူးစမ်းတယ်ဒီကိမျိုးမှာမိသားစုအတိုင်းဝိုင်းနဲ့မှာတော့အထင်မြင်လွဲစရာလေးတွေများတတ်တယ်အဖွဲ့အစည်းတွေနဲ့စူပေါင်းလုပ်ကိုင်တဲ့ကိစ္စတွေအသင်းအဖွဲ့တွေနဲ့စူပေါင်းလုပ်ကိုင်တဲ့ကိစ္စတွေမှာအဆင်မပြေတင်ကုန်လေးများတတ်တယ်အခုတပြင်းအထက်လူကြီးကတမျိုးအောက်လငယ်သားကတဖုံကြားထဲမှာကိုကကန့်လန့်ကန့်လန့်ညက်တတ်တယ်အဲ့ဒါမိသားစုအတွင်းမှာပဲဖြစ်ဖြစ်အဖွဲ့အစည်းတွေအတွင်းမှာပဲဖြစ်ဖြစ်ပေါ့နော်အထက်နဲ့အောက်ကြားမှာကန့်လန့်ကန့်လန့်ညက်တတ်တယ်ဆိုတော့လေတတိသူတွေညမာတယ်အဖိုးတန်ပစ္စည်းတွေတစ်ဖက်ကဝင်းတယ်လို့လက်ဝက်လက်စားရဲနာပစ္စည်းရွှေတယ်ပစ္စည်းကိစ္စတတိထားပါအဲ့ဒါအပြောက်အရှာတော့အဆုံရှုံတော့လေတွင်တော့ဒါကြုံရတတ်တယ်တာသမီးအောက်လငယ်သားလူကမာတွေအင်းကထွက်သွားတာတို့တို့နဲ့ညိမြနိုင်မြစိတ်သဘောကွဲစရာတော့အဲ့ဒါလေးတွေတတိထားမယ်စာချုပ်စာတန်းစင်စရာကိစ္စအဲ့ဒါလေးဒီအလွဲ့အကျော်အမှားရွင်အတင်းဆောင်ဖြစ်တတ်တယ်နောက်တစ်ခုကတော့အိုးရင်ဆောင်ဦးနေရာတိုင်းကိစ္စတွေဖောက်လို့ရေးကိစ္စတွေအဆောက်ကိစ္စတွေမှာအထင်ကုန်လေးတွေတော့ဖြစ်တတ်တယ်ဖြစ်ပြီးမှအောင်မြင်သွားတတ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ထုံလိုက်မယ်ဆိုရင်ဒီကိန်းမျိုးမှာဝမ်းသာစရာတွေအောင်မြင်မှုတွေကြီးကြီးမားမားလာတော့မယ်ကိုယ့်ဘက်ကအရာမျိုးစူးစမ်းစီချင်ပါတယ်ဒီကိန်းမျိုးမှာကျမ်းမာရေးအနေနဲ့
အစ်စ်အမြစ်တို့ဦးကောင်းပိုင်းတို့ဝမ်းပိုက်ပိုင်းတို့ဒါလေးတွေထားပါမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တတ်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ခဲတံလေးတစ်ချောင်းနဲ့ဗာခဲတံပဲပြပြခဲတံတစ်ချောင်းနဲ့တုတ်ပြီးခေါက်ပြီးတော့ဆုတောင်းပါအရေးကြီးတဲ့ကိစ္စတွေရှိတဲ့အခါမှာကန်တရားရဲ့အပမှုရရှိစေဖို့အတွက်ကိုယ့်ရဲ့ကန်တောင်းစရာရှိတဲ့တွေပို့ပေါင်းအောင်အများကြီးတွေပေးပြအောင်ဆိုရင်တော့မိပါစရာကြီးခဲသူများအထူးသဖြင့်အမေလိုအတော်လိုဆရာမလိုအဖွားလိုအမျိုးသမီးကြီးများကိုငွေကြေးလှူပန်းထောက်ပံ့ကရတာမျိုးတက်လို့စီပါတယ်။ကဲအဲ့ဒီအစီအမံလေးတွေလည်းဒီဘက်လိုင်းကပံ့ပုံးမယ်။ကိုတိုင်းကလည်းအယမီအပင်မန့်ခံပြီးကြိုးစားမယ်ဆိုရင်တော့ဒီကင်းကအလုံးဝမ်းသာစရာကြီးဖြစ်မှာပါ။ကဲကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းနေမှုနဲ့ရပါသေး။ရရှိလာမယ့်အခွင့်အရေးကိုမလွတ်တမ်းအယမီယူနိုင်ကြပါသေးလို့လည်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ။ဘုရားဆက်ပြီးနောက်ကကျွန်တော်တို့ရဲ့မေတ္တာ channel ကနေပြန်ဆက်ပြီးနေတာဖြစ်ပါတယ်ခင်ဗျာ။Thank you.